အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်။လက်ရှိကာလအတွင်းမှာတော့7350ဝန်းကျင်ကနေ7400ဝန်းကျင်ကြားတက်မိုးရှိတဲ့တပတ်ရက်ကားရဲ့အယောင်းဝယ်ရှိလာနေပြီဖြစ်တယ်လို့မော်တော်ယာဉ်ရောင်းဝယ်ရေးအသင်းဥက္ကဋ္ဌကပြောပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ COVID-19 စတင်ဖြစ်ပွားခြင်းကစလို့3လကျော်လုပ်ငန်းတွေရပ်ဆိုင်ရတဲ့အထက်မှာတော့ကားရောင်းဝယ်ရေးလည်းအပါအဝင်ဖြစ်ပါတယ်။အဲ့ဒီကာလတွေအတွင်းမှာတော့ရောင်းဝယ်ရေးစခန်းတွေပိတ်ထားရတာကြောင့်အယောင်းဝယ်တွေကရပ်တန့်ခဲ့ရတာပါ။လက်ရှိဖြေလျှော့မှုတွေလှုပ်ဆောင်လာတဲ့ကာလအတွင်းမှာတော့တပည့်ရကားဈေးကွက်အတွင်းမှာအယောင်းဝယ်တွေပြန်လည်ဖြစ်ပေါ်လာနေပြီဖြစ်တယ်လို့သိရပါတယ်။ဒီအဓိကညာခိုင်းလေးကတင်တော်100နဲ့ဒီကျွန်တော်တို့150 200ဝန်းကျင်ပလားပထမဆုံးအယောင်းဝယ်အဓိကထားဖြစ်တာအဓိကတော့250နဲ့350ကြာ400ဝန်းကျင်နေပေါ့ဒုတိယအထုပ်ဖြစ်ကြတာပေါ့ဒါလေးကတော့အယောင်းဝယ်ဖြစ်ပါဒါပေမဲ့ဈေးတိုင်းတာနေထားတော့တဲ့ပြီးတော့ကျွန်တော်တို့ထိုးတက်လာမယ်အတိုင်းအတိုင်းထားနေထားတော့မရှိဘူး။ဟိုးအရင်ရခင်နေတဲ့ဝါလို့ဆိုရင်ဒါကားတင်တဲ့ဘောမူတည်ပြီးတော့ဈေးတက်ကြတာရှိကြတယ်။ဈေးထိုးတက်သွားတာတော့ရှိတယ်။ဒေါ်လာဈေးတက်တော့ရှူဈေးတက်တော့ကားဈေးလိုက်တက်တာတွေအတိုင်းထားနေတာရှိတယ်။အခုဒေါ်လာဈေးတက်လဲရှူဈေးတက်လဲကားဈေးကတော့ပုံမှန်ပဲကျွန်တော်တို့ပြန်သွားနေတယ်။တိတ်ပြီးတော့အကြိုက်လည်းမရှိဘူး။တိတ်ပြီးတော့အတက်ကြီးလည်းမရှိဘူး။ပုံမှန်ပဲကျွန်တော်တို့အယောင်းဝယ်ဖြစ်နေတာ။ကားတင်သွင်းခွင့်မူဝါဒအရတော့မြန်မာနိုင်ငံအတွင်းကိုဘယ်မောင်းကားတွေသာတင်သွင်းခွင့်ပြုထားတာဖြစ်ပါတယ်။ဒါပေမဲ့တပည့်ရဲ့ဈေးကွက်အတွင်းမှာတော့ညာမောင်းကားတွေကလူကြိုက်များပြီးပြန်လဲရောင်းချတဲ့အခါမှာလည်းအရှုံးနေတာကြောင့်အဝယ်ပိုရှိနေတယ်လို့ဥအောင်တန်းဝင်းကပြောပါတယ်လူတွေကလည်းတဖြည်းဖြည်းတော့ဟိုအရင်တိုင်းတော့မဟုတ်တော့ဘူးတွားလာလှရှာလာတဲ့အတိုင်းတွေများလာပြီးဒါမှပုံမှန်တဲ့ကားတွေရတဲ့အရင်တိုင်းပဲဟလာကြက်တဲလာတဲ့အချိန်တိုင်းတွေဖြစ်တော့သူ့နေရာနဲ့သူတို့အရောင်းဝက်တွေပြန်ဖြစ်လာတာရှိပါတယ်အခုကတော့အရင်လိုပုံစံမျိုးတော့ဟိုကိုရောင်းညင်တာတော့မှဖယ်သွားလို့ရောင်းလို့ရတယ်အနေထားတော့မရှိတော့ဘူးဖြစ်နေတာအခုကတော့ကျွန်တော်တို့ဈေးကွက်အရာသူ့ရင်ရောင်းဝယ်စကန်နေမှာအရောင်းဝယ်တွေပြန်ဆလာပြီဒါပေမဲ့ဈေးအနေထားတော့သူကတော့ဘာခေါ်လဲဆိုတော့ကျွန်တော်တို့အတားအတက်ကြီးတည်းမဟုတ်ဘူးတအားအကြိုက်တည်းမဟုတ်ဘူးအရောင်းဝယ်ကတော့အခုပုံမှန်ပြန်ဖြတ်လာပါပြီရန်ကုန်တိုင်းဒေသကြီးမော်တော်ကားရောင်းဝယ်ရေးအသင်းလောက်အောင်မှာရောင်းဝယ်စကန်30ကျော်ရှိတဲ့အထက်မှာတော့တရားဝင်ရောင်းဝယ်စကန်အနေနဲ့3ခုရှိနေတာဖြစ်ပြီးအဲ့ဒီစကန်3ခုအတွင်းမှာတော့နေ့စဉ်နဲ့အမျှမော်တော်ယာဉ်2500ကျော်ကရပ်နာပြီးအရောင်းဝယ်တွေပြုတ်လုံနေတယ်လို့သိရပါတယ်ခင်ဗျာကျွန်တော်မောင်တက်ပါတရုတ်ပြည်သူသမ္မတနိုင်ငံမှာဝေလိုအားရပ်တန့်ထားတာကြောင့်ငါတလောက်တွေကိုပြည်တွင်းမှာပဲဈေးနှုန်းလျှော့ပြီးပြန်လည်ဖြန့်ဖြူးရောင်းချပေးနေရပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ပြည်တွင်းမှာထွက်ရှိတဲ့ငါတလောက်5မျိုးကိုတရုတ်နိုင်ငံကိုအဓိကတင်ပို့နေရတာဖြစ်ပါတယ်။လက်ရှိအချိန်မှာတော့ကူးစက်မြန်ဆန်တဲ့ COVID-19 ရောဂါကြောင့်ကုန်ပစ္စည်းတင်သွင်းတင်ပို့ခြင်းကိုနိုင်ငံတိုင်းကယာယီပိတ်ထားပါတယ်။ဒါကြောင့်ငါတလောက်ကိုတရုတ်နိုင်ငံကိုတင်ပို့နေတဲ့လုပ်ငန်းများအနေနဲ့ပြည်တွင်း၅ဈေးကွက်မှာဈေးနှုန်းလျှော့ချပြီးဖြန့်ဖြူးရောင်းချနေရတယ်လို့ငါတိုင်လုပ်ငန်းရှင်ဥက္ကမောင်မြင့်ကပြောပါတယ်။ဈေးကွက်ကတော့ကျသွားတာပေါ့ဗျာ။နိုင်ငံခြားဈေးကွက်နဲ့ပြည်တွင်းဈေးကွက်နဲ့ကွာသွားတာပေါ့။ဈေးကွက်ကျသွားရဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ကဒီထွက်လာတဲ့ပစ္စည်းပုံမှာကျွန်တော်ငါကတဘာဝငါဗျာ။ဥပဟိုလောက်လို့ကန်နေမွေးလို့ရတဲ့ငါမှုတွေကကြောက်ထွက်လိုက်ပုံကမူတည်လို့ပြည်တွင်းစားသုံးမှုဦးစားပေးရောင်းနေရတာပေါ့လက်ရှိအချိန်မှာအဲ့လိုပြည်တွင်းစားသုံးမှုရောင်းတဲ့အချိန်မှာကျွန်တော်အခုပြပါတေဖို့လို့မရတဲ့ငါးတွေကိုစက်ဟုတ်တရားတရားထုတ်ပြီးတော့ကျွန်တော်ဒီဘုံစားစား5ဈေးကြီးမှပြန်ရောင်းပါတယ်ဒါတွေကိုတော့ကျွန်တော်တန်းနေပြီ73ခုပေါ့ရောင်းကုန်လို့14ခုပေါ့14ခုကိုပြန်ရောင်းပါတယ်ရောင်းတဲ့အခါကျတော့အရှုံးပေါ့နိုင်ငံတည်တဲ့ဈေးနဲ့ဒီမှာရောင်းတဲ့ဈေးတို့ကွာသွားတာပေါ့ပြည်တွင်း5ဈေးကွက်ထဲတွင်ငါတလောက်ရဲ့ဈေးနှုန်းကမြင့်မားနေတာကြောင့်အခြေခံလူတန်းစားများအတွက်လက်ရှိအချိန်မှာတော့စားသုံးမှုနည်းပါးနေပါသေးတယ်။ဒါကြောင့်ပြည်ပတင်ပို့ခွင့်ရပ်တန့်နေရတဲ့အချိန်မှာပြည်တွင်းကဟိုတယ်စားသုံးဆိုင်များကိုအားထားနေရတယ်လို့ဥက္ကမောင်မြင့်ကပြောပါတယ်။ရောင်းတဲ့နေရာမရှိတော့ရှိတဲ့နေရာရောင်းအောင်ပါလေ။ဒါတော့ကျွန်တော်အခုလေပြည်တွင်းမှာပထမတစ်ဆဆိုရင်အခု2ဆလောက်ပြန်ရောင်းထားတယ်။ဈေးနှုန်းကျသွားလို့တဲ့။ဟိုစားတဲ့လူကလည်းငွေတော့တစ်ပိတ်သာတော့စားနိုင်ပြီလို့အခု2ပိတ်သာဖြစ်သွားပြီပေါ့။ဟောအဓိကဒီကားတွေစားသုံးစားတယ်ဟုတ်တယ်ဒါတွေဒီလုံငါးပြန်လေပတ်လာတော့ရောင်းကောင်းမထင်ပါနဲ့အဲဆိုအဓိကစားတာလေဒီလိုလူတွေစားတယ်ဗျဟိုတူတူတော့လူမစားနိုင်ဘူးဗျဒီဈေးကြီးကားတွေကိုရေကျူရင်ငန်ဆက်တွင်ရှင်းတန်းနေထိုင်တဲ့ငါတလောက်ဟာအယိုးများတာကြောင့်တရုတ်နိုင်ငံမှလွဲပြီးအခြားပြည်ပဈေးကွက်မရှိသေးပါဘူးငါတလောက်ဟာစီးပွားဖြင့်မွေးမြူလို့မရတဲ့ငါဖြစ်သလိုရှားပါတာကြောင့်ပြည်တွင်းမှာတော့ဈေးတန်းတစ်ခုတရှိနေပါတယ်ခင်ဗျာကျွန်တော်ရဲကူကူပါ K
ခီးသွားလာမှုတွေမရှိတော့တာကြောင့်ပသိမ်မျိုးကဟာလဝါလုပ်ငန်းတွေမှာရောင်းအားထောက်ဝက်ခံကြဆင်းလာခဲ့ပါတယ်။တည်င်းပြေဆုံးကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာကိုဗစ် အခုကတပီခွဲပဲထိုးရတော့တယ်တဝက်နှုံးမှထိုးလိုက်တော့တယ်နောက်မစိုးတအိုးလုံးထိုးလို့ရှင်ရက်ကြိုင်မကောင်းဘူးတကြိုင်ရက်တည်းဆိုနေဥသုံးအဲ့လိုထိုးရတယ်အခုချိန်ကတော့တပတ်လိုက်ပြန်မှတအိုးလောက်ပဲထိုးနေလက်ရှိအချိန်မှာကိုဗစ် 19ကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာကိုဗစ် 19ကြောင့်ပိတ်ထားရတဲ့ကားလိုင်းတွေပြန်လည်ပြေးဆွဲပေးနေပြီဖြစ်ပေမဲ့ခီးသွားလာမှုတွေနည်းနေသေးတယ်လို့သိရပါတယ်။ပသိမ်မျိုးကဟာလဝါလုပ်ငန်းတချို့မှာနိုင်ငံခြားကအမှားတွေပုံမှန်ရှိပေမဲ့လက်ရှိအချိန်မှာတော့လေကြောင်းလိုင်းတွေပိတ်ထားတာကြောင့်ဈေးကွက်မရှိတော့တဲ့အနေအထားဖြစ်နေတယ်လို့ဒေတာကန်တွေကပြောကြပါတယ်။အရင်တုန်းကလည်းခ
က်လုပ်ငန်းရှင်များလုပ်ငန်းလည်ပတ်ဖို့အတွက်ခက်ခဲဖြစ်နေပါတယ်။သတင်းပြည်ဆောင်ကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။စကိုင်းတိုင်းဒေသကြီးအတွင်းမှာရှိတဲ့မင်းမူ၊မြောင်၊ပလဲ၊ကဏီစတဲ့မြို့နယ်တွေမှာနှစ်စဉ်နှစ်တိုင်းဝါဆိုင်အေက8000ကျော်စိုက်ပျိုးနေကြပြီးအခုနှစ်မှာဝါစင်းလုံးကောင်းတဲ့အတွက်ဝါဆိုင်ပျိုးမှုလျော့နယ်လာခဲ့တာဖြစ်ပါတယ်။ဝါဆိုင်တောင်သူတွေမှာဝါတိုင်အေကစိုက်ပျိုးစရိတ်အနေနဲ့နှစ်သိန်းဝန်းကျင်ခန့်ကုန်ကြပြီးလက်ရှိဝါစင်းလုံးအရအရှုံးနဲ့ရင်ဆိုင်နေရတဲ့အတွက်နှစ်တိုင်းထက်ဝါဆိုင်တောင်သူ40ရာခိုင်နှုန်းကျဆင်းလာတယ်လို့ဝါဆိုင်တောင်သူတအူးကပြောပါတယ်။ဝါဆိုင်တဲ့ခါတအေကကိုပုံကြစေကနှစ်သိန်းဝန်းကျင်မှာရှိတယ်။နှစ်သိန်းဝန်းကျင်မှာရှိဝါတအေကဒိုးစီမြေစားနေဆိုရင်ဝါတအေကကို200ဝါ200လောက်ပဲမှန်းလို့ရတယ်။ဝါ200ရဲ့ခုပေါက်စေးကဝါတပိဒါမှာ800လောက်ဝါ200မှာ3600ရတယ်။အဲ့ကျတောင်သူတွေကတဲ့အေကောက်4000လောက်ရှုံးပြရတယ်4000လောက်ရှုံးပြရတော့အရင်နှစ်ကဝါဆိုင်ဥယျာဉ်100ရှိရင်ဒီနှစ်က60လောက်ပဲစိုက်ကြတော့တယ်အခုလိုဝါဆိုင်တောင်သူနယ်ပါလာတဲ့အတွက်ဝါကျိတ်ဆက်လုပ်ငန်းရှင်တွေမှာကုန်ကျန်းရရှိမှုအခက်အခဲများရှိနေပြီးလက်ရှိကိုဗစ်ကာလအတွင်းလုပ်ငန်းများရပ်တန့်ထားရတဲ့အတွက်ဝါဈေးကွက်မှာလည်းပြတ်နေပြီးလုပ်ငန်းပြန်လည်ပတ်ဖို့အခက်အခဲများရှိနေတယ်လို့သိရပါတယ်ဒါကြောင့်လုပ်ငန်းပြန်လည်ပတ်နိုင်ဖို့အတွက်နိုင်ငံတော်မှထောက်ပံ့ချင်းခွင့်များတင်ပြတောင်းခံထားတယ်လို့ဝါကျိတ်ဆက်လုပ်ငန်းရှင်တဦးကဆိုပါတယ်ကိုဗစ်ဖြစ်လိုက်တဲ့အတွက်မန္တလေးချင်းမြင်သက်တွေလည်းအလောင်းကိုရပ်တန့်လိုက်တဲ့အတွက်ဝန်ဆွေးကလည်းကျသွားတယ်အဲ့တော့ကျွန်တော်တို့ဝန်ဆွေးကကျတဲ့တော့ကျွန်တော်တို့ကလည်းဝါဈေးကွက်ကိုချရတယ်ချတော့တောင်သူတွေ900 800မှသူတို့မှခိုင်ပြူးစရိတ်အဆင်မပြေဘူးဖြစ်တယ်ဒီတိုင်းဆိုရင်တော့သူတို့ကနောင်နေဆိုရင်တော့ဝါဒီတဲ့ချလာနိုင်တဲ့အကြောင်းတောင်သူတွေပြောပြလို့သိရပါတယ်မုံရမျိုးမှာဝါကျိတ်ဆက်လုပ်ငန်းရှင်24ဦးရှိနေပြီးလက်ရှိမှာ10ဦးခန့်သာလုပ်ငန်းလည်ပတ်နေတာဖြစ်ပါတယ်လက်ရှိစကိုင်းတိုင်းအတွင်းမှာဝါဆိုင်ပြိုးနေတဲ့ဝါတွေအနေနဲ့အရေးသေးနေကြမှုတွေကြောင့်ဈေးကွက်အတွင်းဈေးကောင်းမရရှိတဲ့အတွက်ဝါဆိုင်တောင်သူယော်နေလာတာဖြစ်တယ်လို့သိရပါတယ်။ဝါဆိုင်ပြိုးမှုဟာချင်းမြင်တဲ့အထက်လုပ်ငန်းများအတွက်မရှိမဖြစ်လိုအပ်တာကြောင့်စကိုင်းတိုင်းအတွင်းဝါဆိုင်အေကများကိုပုံမှန်ဆိုင်ပြိုးနိုင်ဖို့အတွက်ဝါမျိုးကောင်းမျိုးသတ်များကိုတောင်သူတွေလက်ဝဲအရောက်ဖြန့်ဝေပေးနိုင်ဖို့စောင့်ရွက်နေတယ်လို့စကိုင်းတိုင်းဒေသကြီးဆိုင်ပြိုးရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးကပြောပါတယ်။ကျွန်တော်တို့ဆိုင်နေတဲ့ဝါမျိုးတွေဒီနိုင်ငံသားလာမျိုးတွေထက်နော်ထူးသဖြင့်ပေါ့နော်အည်သွေးနဲ့ငယ်နဲနေတာကိုလည်းတွေးရတယ်နော်ရတဲ့ခြေတွေကလည်းအည်သွေးနဲ့နဲတာကိုတွေးရတယ်ဒါကြောင့်ကျွန်တော်တို့ဒီစိုက်ပျိုးဥထာဏအနေနဲ့နော်အည်သွေးကောင်းတဲ့မျိုးတွေကိုထူးသဖြင့်ပေါ့ကျွန်တော်တို့ဒါ
di wang tu, sui lang cina ni, sai kuyan ni biro, jono lu di yu di wang yu di terlu biro, jono lu dah sahuan ni dia bay siwa, tapi yu kang yu dah ni, jono lu di terkang yu di, ini kau nak buat jono lu teri dia bay siwa. Sekarang ni dia jadi aduan, pihak ni nampak sesi nampak sekupanan ni mah. ว่าสักอีกก็ชุดต้องจะใส่บิวไหนแกบีอากูนัดท้องสักกูนัดท้องนั่นเสียพนันเนี่ยมาว่าสักอีกก็ชุดต้องแค่ใส่บิวไหนบุอยากหาได้รู้ที่อยากอะไรครับเนี่ยฉันเอาเยอะกูว่า